1343ခုနှစ်နေုံလကံ3ရက်နေ့ညရန်ကုန်တိုင်းတခုံမြို့နယ်မန္တလေးမလန်ဆန်လူသိင်းကြီးဆန်လူအသိန်းတော်ကသတုဋ္ဌအကျဉ်းမြောက်ဆင်ញံကျင်းပါသည်မလန်ဆန်လူရေစက်ချဓမ္မတပင်၌ဟောကြားအပ်သောဒီကနိကေမဟာဝက္ကပါဠိတော်၌လာရှိသောပါယာတိသုတ်တံတရားတော်တတိယအပိုင်ပါယာတိသုတ်တံတရားတော်တတိယအပိုင်မဟောကြားသေးခင်မနာကြားသေးခင်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗေညုမြတ်စွာဘုရားအားယုတ်သေးစွာလက်အုပ်ချီးမိုး၍ရှိခိုးကြရအောင်ကရုဏာတိတလဟရယံပညာပိသောဒဝိဟတမောဟတမံသာနာရမရလောကကရုံဝန္တေသူကတံကတိဝိမောတံဧတေနာသစ္စာဝေစေနာဒုက္ခိတာဟွန္တုပါတဝောကရုဏာတိတလဟရယံမဟာကရုဏာတော်များအတွင်းတပြင်လတ်လာဖွေလျာအင်းများစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝိယတမောအဓမ္မအရဟတမပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောမိုင်မောင်ကိုပယ်ဖြောင်းတော်မူပြီးထသောမနရမရလောကကရုံလူနာတို့နှင့်တကဝဖြစ်သောတတ္တလောကအလုံးဤညွေယောဥခယလေးအမြပြုတတ်သောဆရာတစုဖြစ်တော်မူပါပေထသောကတိဝိမုတ္တေဝမနုဿာနိရယနေပေတတရိစံလာယံအရှိငါးဓမ္မကတိမလည်းဒုသာကင်းလောတော်မူပြီးထသောသုခတံစကားချောက်ခွန်လူ၌ထွန်းလန်နှခုံးကိုသာကျိုးရှိရာကိုကောင်းစွာမတွယ်ဆိုတော်မူတတ်ပေထသောဗုဒ္ဓံအသစ္စာလေးပါးမြတရားကိုပြတာထင်တယ်သိမြင်ပေတာဖရာရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောသောတော်များစွာငါးခန္ဓာကိုသူငါသမုတ်အကျွန်ုပ်တော်သည်ဝန္တေဝန္ဓမတရားဟောတရားနာပြီးရန်ကြွား၍ချမ်းသာစေကြောင်းသုမတော်လည်းအောက်ခေါင်းညွန်ကျင်းလည်းအောင်မို့၍ရှိခိုးကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝိစေနဤသောနှုတ်ဗံဘောတုတ်ပြန်၍ဟောမသောပနာမသစ္စာစကားကိုပြောဆိုရလေသောကြောင့်ပါရဝတရားရှိခင်စိတ်ကောင်းဝိညာဉ်ကုန်သောသူတော်စင်ပြိဿာပေါင်းတော်သည်ဒုခိတာဝိယကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်းတုဖြစ်ကြပါစေကောင်းသတည်းနေဒုက္ခသာဆင်းရဲကသိမ့်မလကင်းကြီးကြကုန်သည်ဟွန်းတုဖြစ်ကြပါစေကောင်းသတည်းနေဗျာသာဝိယကသိမ့်မလကင်းကြီးကြကုန်သည်ဟွန်းတုဖြစ်ကြပါစေကောင်းသတည်းအသောကာသမညုံမမိန်တကောရှင်၍သောရိမ်မနှောက်ကြောက်ကြဘူးဆွေကိုကြွေးခြင်းမှလည်းကင်းဝေကြကုန်သည်ဟွန်တုဖြစ်ကြပါစေကောင်းသတည်းဟွန်တုယခုစွာသောသစ္စာတကားနှင့်ပေါ်လွန်အပ်တဲ့မေတ္တာဓာတ်အရှင်ဝါကြောင့်အချိန်မကြာကိုစည်းကောင်းကဖြစ်တော်မူကြပါစေကောင်းသတည်းပါရတိသုတ်တံတရားတော်ကိုဘုန်းကြီးတို့ပဇွန်တော်ရွှေရှင်เจ้าဓမ္မပါဠိဓမ္မယုံကဘုန်းကြီးတို့စတင်ဟောခဲ့တာသုံးမှနိဒံပြီးခဲ့တယ်နော်မန်เจ้าကြီးတိုင်းမှာဘုန်းကြီးတို့ဥပမာနှစ်ရက်ပြီးခဲ့တယ်စန္ဒီမသူရိယဥပပါယေသောရဥပမာရဲ့လို့ဥပမာနှစ်ရက်ဘုန်းကြီးတို့ထုံမှာပြီးခဲ့တယ်။ပါရတိမင်းကြီးကဥစ္စေဒဒိဋ္ဌိအယူရှိတဲ့ရှင်မယံ
ဩဇိတဒိဋ္ဌိဆိုတာသိပြီးနောက်ဘဝမရှိဘူးနတ္ထိပရောလောကောငရဲတို့နတ်တို့မြတ်မာတို့မရှိဘူးနတ္ထိသတ္ထာဩပပါတိကကုသိုလ်အကုသိုလ်နဲ့ထိုကုသိုလ်အကုသိုလ်တို့ရဲ့ကောင်းကျိုးဆိုးကျိုးဆိုတာတွေမရှိဘူးတဲ့နတ္ထိသုက္ကတဒုက္ကတံကာမနံဖလံဝိပါကောသူရဲ့ဝါဒအခြေခံဟာဒီသုံးခုပဲအဲ့ဒါကိုစုလိုက်ရင်ဩစေတဒိဋ္ဌိလို့ခေါ်တယ်။မှန်ပါဗျာ။သေပြီးနောက်ဘဝမရှိဘူး။ဥပပတ္တဝါငရဲတွေနတ်တွေပြမာတွေမရှိဘူး။ကုသိုလ်အကုသိုလ်နဲ့ထိုကုသိုလ်အကုသိုလ်တို့ရဲ့အကျိုးဆိုတာမရှိဘူး။တို့ကဲ့သို့မိစ္ဆာအယူဆရှိတဲ့ဩစေတဒိဋ္ဌိအယူရှိတဲ့ပါရသိမင်းသိတရကတိဓမ္မကတိကဣတတေဘွေရတဲ့အရှင်ကုမာရကန္တဗမတိသူမြတ်ထံချင်းကပြီးတော့သူကသူ့ဝါဒကိုတင်ပြသူရဲ့ဝါဒကိုတင်ပြသည့်အခါမှာအရှင်ကုမာရကန္တဗမတိကသူ့ရဲ့ဝါဒအမှားကိုဥပမာများစွာပြပြီးတော့ခြေချွတ်တော်မူပါတယ်သူကဲ့သို့ခြေချွတ်တော်မူရ၌ဒကာတော်မင်းကြီးနေလတို့ကိုဘယ်လိုသဘောထားသလဲနေလဟာဤလူလောကတည်းကမဟုတ်ပါဘူးခရားတခြားလောကတစ်ခုတည်းကပါပရလောကဒီလိုဆိုတကားတော့မင်းကြီးပရလောကရှိနေတာပေါ့တခြားလောကရှိနေတာပေါ့အာနေလတခြားလောကလို့ပဲထားအောင်ခရားတပည့်တော်တခြားလောကပရလောကမရှိဆိုတဲ့ဝါဒတော့မစွန့်သေးဘူးလို့သူကထပ်တဲ့အဲ့လိုထက်တဲ့တော့ကောင်းပြီပရလောကမရှိဆိုရင်ဘာကြောင့်လဲပရလောကတဏ္ဍလောကမရှိလို့ဆိုရတာလဲအကြောင်းပြဆိုတော့ပါရတိမင်းကြီးကအေးပရလောကအကြောင်းကိုသူပြောတယ်ပရလောကမယုံကြောင်းကိုသူပြောတယ်မယုံကြောင်းမင်းနဲ့ပြောလိုက်တော့ဒုဒ္ဒရိုက်ဆေပါလွန်ကျူးထားတဲ့တပည့်တော်ရဲ့မိတ်ဆွေတွေဆွေမျိုးတွေအများကြီးရှိတယ်ဒုဒ္ဒရစေမလွန်ကျူတတ်တဲ့မိတ်ဆွေတွေဆွေမျိုးတွေအိယာညောင်ဆောင်သေကန်ဤလဲလျောင်းတော့တပည့်တော်သွားပြီးတော့မှားတယ်ဒုဒ္ဒရစေမလွန်ကျူတဲ့ပုဂ္ဂိုလ်ဟာငရဲရောက်တယ်ဆိုတာကိုတို့ကြားမှုထားတယ်ကွယ်ပမနဗျမနဒုက္ခလည်းပဲဒုဒ္ဒရသမားတွေငရဲကြတယ်လို့ဟောတယ်အဲ့ဒီပုဂ္ဂိုလ်တို့ရဲ့ဇကားဟာဒုဒ္ဒရသမားငရဲကြတယ်လို့ဆိုတော့ပမနဗျမနတို့ဤသကံသည်တကယ်မှန်ခဲ့မယ်ဆိုရင်အေးအပင်တို့သိရင်တော့ငရဲကြကြတော့မှာပဲဒီတော့ငရဲရောက်သွားလို့ရှိရင်ငရဲအိုးတဲ့မဆင်းသေးခင်ငါလာပြီးတော့ပြောလှည့်ပါဦးတို့တော့ငရဲသွားရတော့မယ်ငရဲအိုးရောက်နေပြီဆိုတာကိုငရဲအိုးတဲ့မဆင်းသေးခင်လာပြောလှည့်ပါဦးလို့မှာလိုက်ဘဝတော်ကောပဏာမိတတ္တာယိကပစ္စည်းကယံမွန်တေဟိဒိဋ္ဌံယတာသမတေတံဧဝမေတံဘဝိတ္တိဘဝတော်ကောပဏာအရှင်တို့သည်ကမင်းငါရဲ့တတ္တာယိကယုံကြည်တတ်တဲ့ပုဂ္ဂိုလ်များပါပဲပစ္စည်းကအာကိုတတ်တဲ့ပုဂ္ဂိုလ်များပါပဲအရှင်တို့သည်ငါရဲ့ယုံကြည်တတ်တဲ့အာကိုတတ်တဲ့ပုဂ္ဂိုလ်တွေငါခန့်ရင်မသွေမလံဧကံဆောင်ရွက်တဲ့ပုဂ္ဂိုလ်တွေမထိမ်မချမ်းဧကံဆောင်ရွက်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။ဒါကြောင့်ယုံကြည်လို့မှာလိုက်သမယစေ။ယုံကြည်လို့မှာလိုက်သမယစေ။ငရဲများလျှောက်သွားရင်အမောင်တို့ငရဲအိုးတဲ့မဆင်းပါနဲ့အောင်။အဲ့ဒီငရဲသိန်းတွေငရဲသားတွေငရဲမင်းတွေကိုခဏလေးဆိုင်းကြပါဦးလို့တောင်းပန်ပြီးတော့ပါရတိမင်းကြီးကိုလာပြောလိုက်သမ်းပါ။ငရဲဆိုတာရှိနေတယ်ဆိုတဲ့အကြောင်းငရဲပြီကလည်းလာပြောလေသမ်းမှလို့မှားလွတ်လိုက်တယ်အဲ့ဒီဒုစရိုက်သမားတွေသိသွားကြတာငရဲပြီလဲရောက်သလားမရောက်သလားတော့မသိဘူးတယောက်မှကျုပ်လာပြီးတော့မပြောဘူးဗျာငရဲရှိတယ်တို့ငရဲရောက်တယ်ဆိုတဲ့အကြောင်းကိုဘယ်သူမှလာမပြောကြဘူးတကယ်ယုံကြည်လောက်တဲ့ပုဂ္ဂိုလ်ကိုမှားလိုက်တာပဲသူတို့ငရဲပါတကယ်ရောက်ရင်လာပြောရမှာကူတော့မပြောကြဘူးအဲဒီလိုလာမပြောတာကိုထောက်ချင်းဖြင့်အရှင်ဘုရားကုမာရကတ္တပ
ngayen mashi lo phi ya me de ke ba shi yin tu lo la pyo cha ma ko ro ngayen shi so da tabi do ma yong mu lo pa yati ni ni ga di lo tet a di ka shin ku ma ra ka ta ba ma de tu mya ga da ga ro pa yati me nga pyo me sa ga tin ba na mya tin lai do Yazumu, the Hugo Lun Ju, Tante Bogo, the Yabo, then Tantin, Bia, Lade, Soyam. Yazo, Bimu, Lun Ju, Tante Bogo, they done take that Bogo, they are Bentham. Anavado got them, Bia, Lade, Soyam, then they check him at Basilu, a main charmer, Mayala, Mamba, the Bia. Come in. Erilo so yin de dan cha khan ya me tho pogo ko anava bakwet ta do ga le pyan chu tou pi lo myo ye taung daga ga ni thau lo tou tan ma tu ko tat pho yan pyin ya sin ya de a kha tho tat khan ya lu lu phit de pogo ga anava bakwet ta do ko taung ma ne a maung do khana sin ya ba aung chou ma tat ba ne au Amuga, the Migami, Wanigami, Wanyadi, Nalohida, Meda Mesa, Nyadi, Nalohida. Imi, Imi, don't you, Ama, Imi, Imi, don't Nigoma, Imi, Imi, don't you, Mana, yet, Sweden, you did. May Sweden, the Nimaya, the Mida, the Sayamamadi, she, Nijade. I don't know that Kanya, Luke says that Makanya, they me. So you did, Miba, they would want me to joke your Zambaya, they oh. Yena, do be at the own. Yena, Bambido, Biavaya, the own canali joke, Quimbu Samalo. Though they daja, Kayade, Boguga, Anabado, Tama, Quim Bangage, Dagado, Bayabi, me, Eddie, a quaint, Dalmuha, Yava, Malalo, make it there. Diga, Dagado, Bayabi, Minga, Jenny, layout the nation, Baya. Paya maro, would you meet them? Say my bed to do good like Jara Bokaya. The Gara Baya the men, Luda de Yoga, Luda de Yautama, Arima de Danja, Kayalu says any quaint mandan, Dama, Mayaga, yen. Luda de Yoga, Luda de Yautama, Luda, a change in quaint mandan, Dama, Mayaga, yen. Luda de Banga ye banga ye ding do ye tama quen bana bello lo ya dang bama let the gara baya di me. Maye sora de gego si de sora yung like sama. Baya di mendeya yigo singu mara kababa mendo muda. Dido baya di miniga shimbaya biora le hoba luluwe. Tabi me fea subido de la gano. Kinsabi bhavangata bho iwa maha bhavangata bho shikata bhamati dumyati kinsabi iwa maha ake yuiga ikedu suge zhigamu ashenbaya katapa ake yi dilu suvien su nyantolebe Dikini khilu sojian dhabi me sura era Bali gada kinsabi Kinsabi bho gata bho iwa maha Ashen gata bha madhi ikendo Subin sunya dole veda sabana me Ewa ida hodi iti bina di prologo Nati dada oba bati gana di dukda dukda Nakama na pala vipago Atha sabana dodo ashen bhaya Subin sunya dole veda ina bhoa Mashibu sode wara nai Made a bit of my evil, Ido the Ayusa, Ido Wado, Ido the Wada, the Adi, Shiniva, the Devaya, Hoti, Geneva, the Devaya. But all of a Domino Loga, no Loga, Sora, Domino Loga, no Boa, Sora, Nati, Mashiva, Oba Badiga, Gotesha, Wagan, Shijada, Uba, Landawado, Sora, and Nati, Nandi, Mashija, Gomu. Bhagata Dukatana Kutoka Agutoka Noya Palambodhi Jyuti Vibhava Patitani Jyuti Kutoka Kutoka Noya Jyosodala Nati Mashivabhu Indi Ewa Ito Medaviro Mawato Ose Dalokata Ayuvada Jiri Adi Shinivadithi Phaya Indi Ito Bayati Rajinyo Bhiti Tonya Alayu Mashivana Myusaji Jinnita Bayati Mindi Adamantan Kumara Kataba Shin Kumara Kataba Mati Tumyako Edam wajana isu ke di daga ko awasa kaunza madwi liyau thang ke bhabe dari.
Yakin dabaga bibwade ni gongne yaku dabba samme deyangu anutmande iketo selaipa. Sora upamago asyengkumara kathaba matiga tempyare. Bayati meniyaka do upama tempya bhime lebe. Damlaloka shi jangu dhubi lemkha. Shemaya bhelube bhyo bhyo nabawa dhvi dhoro mashi bhuve shinire bhyalo thang sen lare. Eri lo thang sen lare kha shengkumara kathaba matitu miyaka bayati minyiku sep mese. Adipana razenya bariyayo. Yena de priya yena evo hodi idi vi nadi paraloka nadi tada obabadika nadi bhagada dhagada nagama nabla vivago yasenya baiti tnonyi alema shira amang baya vimem eta iwadana devinya paraloka dhagada nabwadi nadi mashibhavu obabadika ubhava tadavaru surale nadi mashibhavu Dogada dogada na kudoka angudoka noya phala vipaka parita nejo ne puti ajo surala nadi mashibhava iti evo ito. Te tenya ita iketoka vada nai yo priyayo ajen chauni adi shibhava i. Ma priyayo dho vada go tenla kaintha jau kaunyate achyam shuti dhika ko abhevani ko adi abhevto abhevto shibhavani. Pariyayo ajao pariyayari adhipana shiva ilo. Opayati mendeya. Nabava mashivu upapa kadava mashivu kudu akudu mashivu lu. Tempyo sobiro lagere ausira vada ko lakha miro dagere. Eri ausira vada adwe. Bethe kyaboya ajao pariyay surate mashi dhidhala adhipana rasenya pariyayo. Then Osita Wadago came out, then a jump yard zama, then a jump, then Wadago, then the Dimbian Hirarolo. Shengumara Gadaba Matega, a jump meter. Wadada who you sweat on you, Eddie Wadago, my son, nine boozo, you, Banjong Sura, a jump of yard. They make a son of a horror beggar living. Then ma, Diwana, she needed, Dijon, Dijon, Diwana, her mother, Soya Melo. Are you so more horrid, Bugugale, a jump ya be horrid? Are you wada son at Bugugale? As you wada let hand at Bugugale, do wada, kaima jump, a jump ya ya, believe. Shengumara Gadaba, Mati Jiga, Bayadi, Mingi, a jump mira. Adi Bana Razinya, Bariya, yo. Among Bayadi, Mingi, Nabua Mashi, Ububa Badawa Mashi. Kudu akudu mashi surana badalo. Ajao kailo antasinyi bya ulo. Dilo so laito. Bayadi minyika gaunga babi faya. Dabiro ajao bya ba mere. Dabiro ma. Ajao taku shiva dire faya. Bajao bya male sura. Idami vokantaba. Midami zanyadi thalohi dabanadi. Bada badi virada. Arina dana badi virada. Kāmedu mīsā sārā pati virata mūtā vādā pati virata dūrā mīrya mīsā pamārā dāna pati virata dūrā mīrya mīsā pamārā dāna pati virata pītūnā vādā pati virata prūtā vādā pati virata tāmpā palāpā pati virata nābhīsālu abhyāpāna sīdā abhīsālu bhyāpāna sīdā mīsā dhīti dūsarai sevāgu sīsēn bīrātū yā Bhagadava Oshengadava Ida I Davidoye Hodi Bayati Miuji Vidavya Miuji Ma Oido Pritai Miuli Namele Mito Ome Kuto Mitro Kipa Vidavya Miure Ba Miure Tanena Yi Tengbe Hala Mungi Nebe Thirba Bito Duyen Vizara Ne Vidavya Miure Dong Mito Rajenya Bayadime Ida Bhagadama Oshengadama Ida I Davido Ye Baya Davido Ye Soba Bamyo Vedavya Myo Nai Menya Namega Bayadi
Raja nya suraga abaydi madhone adwe jang. Raja amimaya bende. Raja nya khonira. No? Raja nya ga abaydi madhone jangu phobyare. Vidi dana abay. Bayati suraga tuye bingo name. Dirimya suraga tu ochote nyu. Idami boga dama meidami sanyari dalo hida. Boga dava ochenga dava ida ida vido ye dirimya nyu na. Nyati talohita swinyutma jindho dila kaumita misa miswe khemondho dila adhita nishija vagumi vya. Tabiro ye, tidatya miyumha, miswiri, khemondi, swinyuri, majindhi, nyamya swashivare vya. Eri miswe khemond swinyutma jindho ka dhilupokuri dhunglu soya. Banadi bada badi wireda banadi bada mashauni de bogomiava. Adina dana badi wireda adina dana mugo shauni de bogomiava. Kame du mesa zara badi wireda kame du mesa zara muma shaunchen nija de bogomiava. Muta wada badi wireda biduna waza bruta waza zamba balaba waza badi wireda. Wazi dudre leva male shangjene de bogomiava. Anna bezalu turava zizengo madia jabo ya chanzine de abeza king eman shende bogomiava. Biabana zeda turava jiva dode leda vokshensibo ya chanzi jense alayam majire bogomiava. Abiabana zeda. Durava jiva dode nidago, durava jiva dode nidago, jesibu yan janzijin, alayam mashire bogom yava. Mama deidhi, mama deidhi, ayushire bogom yava. Dudre seva kem, dudrida deya seva gu, jindong nidhe bogom yava. Khyade, didabya nyuga, duye mei suiri si didade. Yaku nega, Sora upamama gara dure seva jen tong ni te duye mei suiri suimi tajin ni ajong diore, no? Yaku, dusarita deya seva, duragong deya seva gu jen tong ni lo, duye suimi tajin mei sui kemong duye ajong gu jaka, jen piya labjan. Dide piya miyoma, dusarita deya jen tong de suimi di tajin ni mei suiri, nyanswa shiva de paya. Bhagavava Oshengadava Bhagavava Oshengadava Yerajengane Dedodvidoye Dusrita Dayantura Gautanya Seva Jintamni Jada Mesu Khemona Swimyutla Jintodhi Yeda Ajengane Avadika Anayoga Kayaoja Gauni Bala Gilana Pimentana Vajamama Pija Gauni Hondi Pija Vagauna Vaya Dividoye Swimyutla Jintamni Jada Nyati vengha abongdo di, dusrita niya jintong ni de, meswe khemondo di, jakharo. Pientane anayoga kaya kuita, eyyamati lao on lele yong yu, nija wakong di phaya. Dura kong diya jintan meswe de, eyyamati lao on lele nija de phaya. Yada hansa nami nadani mi imama avadao di tanti di po katapa oshen katapa, yada jingane andivito di sanami tira belo tira. Yada hansa nami nadhani me imama avada udetan didi ime idu dhuti imama avada iana yoga ga na hode heitan di tham yau jale ima hodo u. Adi dura gaudiya jenthare debido ye meswere srimyuta jenniha di ana yoga ga tha ja do me maho hu lo debido bide akha. Dayaha upadhinka mitdhava evo varami dhadadho gane ahanvido videdho bogorogo upadhinka mitdhava chinkayo evo idho varami soke vadhi bhaya e duro gaun chitte nga misuri ha dila o iya de legumi iya ka thajame maho hulu bhaya davido dide akama thobogoro thango davido chinka bido evo varami dilutva bido davido dhyolai bhare bhaya. Bayadi mini, dura gongshite tuye mei suiri, suimyo tajin di,
ဒီရညောင်းဆုံးလေးလျောင်းနေတဲ့အနိချင်းကပြီးတော့ဘာပြီးတော့ဘုရားတို့ပြိတ္တာကြီးပြောပါတယ်ပါပြောတယ်ဆိုတာကြည့်ရအောင်ဘောတောကောပါဏာတိပါဒပတိဝိရတာအရှင်တို့သည်အချင်းတို့သည်ပါဏာတိပါဒပါဏာတိပါဒမှာလည်းပတိဝိရတာရှောင်ခြင်းကြတယ်ဩတငယ်ချင်းအေးရတယ်လဲနေတာတော့ကြပါလားကြပြီ တငယ်ချင်းကြည့်ရတာကွယ်ငါဖြင့်အာမရှိပါဘူးတခုတော့မှန်ဆန်းပါရစေနားထောင်ဆန်းပါမိတ်ဆွေတို့တငယ်ချင်းတို့ဆွေတို့မျိုးတို့အရှင်တို့ဟာပါဏာတိပါဒပတိဝိရဒပါဏာတိပါဒမှုလည်းကင်းကြတယ်အာရိဏတဏပတိဝိရဒအာရိဏတဏမှုမှလည်းကင်းကြပါတယ်ကာမေသူမိစ္ဆာစရာပိပတိဝိရဒကာမေသူမိစ္ဆာစရာမှုမှလည်းကင်းကြပါတယ် မုသာဝါဒပတိဝိရဒမုသာဝါဒမှလည်းကင်းကြပါတယ်ဝိသုဏဝါစာပုသဝါစာသမ္မာပရပဝါစာပတိဝိရဒဝစီဒုစရလေးပါးမှလည်းကင်းရှင်းကြပါတယ်အနဘိဇာလိုအဘိဇာကင်းအိဋ္ဌာရှင်းကြတဲ့အဗျာပါဏစိတ်တာသောတပါရဲ့စီးပွားချမ်းသာကိုဖြည့်စည်းလိုစိတ်လည်းကင်းကြတယ်တမ္မာဒိဋ္ဌိမှန်ကန်တဲ့အယူဆလည်းရှိကြပါတယ်ရှင်တို့ဟာ သူတော်ကောင်းတွေသူတော်ကောင်းတရားကျင့်နေတဲ့ပုဂ္ဂိုလ်တွေဆိုတာကျုပ်သိပါတယ်။ဟောဒီမှာလောကမှာလည်းပဲဝါဒတစ်ခုရှိနေတယ်ဗျ။တန်ဒီခေါ်ဘောဧကိသမဏဗျမနာဧဝံဝါဒီနောဧဝံဒိဋ္ဌိနောဘောအရှင်တို့လောကီလောကနဲ့ဧဝံဝါဒီနောဤသို့သောဝါဒရှိကြကောင်းသောဧဝံဒိဋ္ဌိနောဤသို့သောယူဆရှိကြကောင်းသောဧကေချောကုံသောသမဏဗျမနာ ဗာမဏဗျမနာခေါ်ဆိုပုဂ္ဂိုလ်တို့သည်အတ္တိတန်တိရှိနေကြတယ်အချင်းတို့လောကမှာဤကဲ့သို့သောဝါဒရှိတဲ့သမဏတွေဗျမနာတွေလည်းရှိနေကြပါတယ်ဖုရားယသိယဟံသူတော်စင်တွေဗာမဏဆိုတော့ယဟံပေါ့ဗျမနာဆိုတော့ဒီနေရာသူတော်စင်လို့ပဲပါပါပြန်လိုက်ပါမှန်ပါဗျာယဟံတွေသူတော်စင်တွေဟာဒီလိုဝါဒတချို့ရှိထားတယ်ဗျ ပါရတိမင်းကြီးကအေးရတဲ့လဲနေတဲ့သူ့မိတ်ဆွေတွေကိုသွားပြီးတော့ပြောနေတာအေးဒီဝါဒရှိတဲ့သမဏဗျမနဆိုတာဟာဘယ်လိုဝါဒတော့ဆိုရင်ဒီအပိုက်တော့ထပ်သွားလို့ချုံလိုက်ရအောင်သူတော်ကောင်းတရား70ပါးကျင့်သောပုဂ္ဂိုလ်များသူတော်ကောင်းတရား70ပါးဆိုသိပြီမှန်ပါဗျာထပ်ရွရင်ပါဏာတိပါဒပတိဝိရဒာဒီ70ပဲထပ်တယ်လည်းရောအောင်ပါနော် သောတော်ကောင်းတရား70ပါးကိုကျင့်သုံးတဲ့ပုဂ္ဂိုလ်တို့သည်ကာယနာလက်ရည်ရနေသောခန္ဓာကိုယ်ကြီးရဲ့ဗေဒပြည့်ခြင်းကြောင့်မရဏစုတိပြည့်ခြင်းတည်လုံးနေမှာပရဏောက္ကာလ၌ဘဲကံယူပါယုံဆန့်ရှိသောအာယုန်၅ရပ်တို့ဖြင့်မြင့်မြတ်သာလွန်ရာဖြစ်ပြီးသောသူကတိန်လူကောင်းသူကောင်းတို့ရဲ့သွားရောက်ရာဖြစ်ပြီးသောလောကံလောကသောဥပပေးစံဤရောက်တတ်လေကောင်းဤသောသရီတတရား သူတော်ကောင်းတရား70ပါးကျင့်သုံးတဲ့ပုဂ္ဂိုလ်များသည်ကွယ်လွန်တဲ့ကာလယူပါယုံဆက်ရှိတဲ့အာယုန်၅ရပ်တို့ဖြင့်မြင့်မြတ်သာလွန်သောလူဒီနတ်ပြည်ဗြဟ္မာပြည်ဆိုတဲ့ပုဂ္ဂတိရောက်တယ်လို့ကြားဘူးသူဂတိရောက်တယ်လို့ဆိုတဲ့ဝါဒရှိတဲ့သမဏဗြဟ္မာတွေလောကမှာအများကြီးပါဆိုလိုတဲ့အဓိပ္ပာယ်ကသူတော်ကောင်းတရား သူသရီတတရားကျင့်တဲ့ပုဂ္ဂိုလ်တွေဟာပင်ရဏပြီရောက်တယ်လို့ဆိုတဲ့သမဏဗျမနပုဂ္ဂိုလ်တွေရှိတယ်တငယ်ချင်းတို့အချင်းတို့သူမိတ်ဆွေတွေကိုသူပြောတာဒီတော့ရင်ဘဝတောခောပါဏအရှင်တို့ကလည်းပဲပါဏတိပါဒပတိဝိရဏပါဏတိပါဒမှာရှောင်ထားကြတယ်ဒါထပ်သွားတော့ချုံလိုက်အောင်ပေါ့အရှင်တို့ကလည်းပဲသူသရီတတရား သူတော်ကောင်းတရား70ပါးကျင့်သုံးပြီးထားကြပါတယ်အဲ့ဒီသူတော်ကောင်းတရား70ပါးကျင့်တဲ့ပုဂ္ဂိုလ်ဤနတ်တိရောက်တယ်ဆိုတဲ့ဝါဒကိုသမဏဗျမနတချို့ကလည်းဟောနေကြတယ်သစေတေသံဘဝနံသမဏဗျမနနံသစ္ဆံဝါစနံသစေအကေဟိတေသံဘဝနံသမဏဗျမနနံထိုအရှင်သမဏဗျမနတို့ရဲ့ဝါစနံတကားသည် သစ္စံတကယ်လို့မြန်မှန်ခဲ့မယ်ဆိုရင်သောတာကောင်းတရားကျင့်တဲ့ပုဂ္ဂိုလ်ဤနတ်ပြည်ရောက်တယ်ဆိုတဲ့သမဏဗျမနတို့ရဲ့ဇကဟောပြောချက်တကယ်လို့မြန်မှန်ခဲ့မယ်ဆိုရင်
ပါယတိမြေပြောပုံဆိုပုံဟာတို့ပိုင်တယ်မှန်ပါဗျာတို့တော့ကောင်းတရားကျင့်တဲ့ပုဂ္ဂိုလ်တွေနတ်ပြည်ရောက်တယ်လို့ဟောကြတဲ့ပုဂ္ဂိုလ်တွေရဲ့ဇကယဟန်တွေရဲ့ဇကတကယ်လို့များမှန်မဲ့ဆိုရင်တော့ဘဝတော့အရှင်တို့သည်သူတော်ကောင်းတရားကျင့်ထားကြတဲ့အရှင်တို့သည်သူမိတ်ဆွေတွေကိုပြောတာမှန်ပါဗျာဘဝတော့အရှင်တို့သည် ကာယတဟောဒီလက်ရှိခန္ဓာကိုယ်ကြီးရပြီးတော့ပြည့်ချင်းကြောင့်မရဏစုတွေပြည့်ချင်းသေးလို့မှာဗရဏဗာလနိုင်ဘေကံယူမယုံဆက်ရှိသောအာယုံငါးရတ်တို့မြင့်မြတ်သံလွန်ရာဖြစ်ပေသောသူကတိန်လူကောင်းသူကောင်းတို့ရသွားရောက်ရာဖြစ်ပေသောလောကန္တလောကသောဥပပိစေတန်တီရောက်ကြရဘေကောင်လိမ့်လတံအဲ့ဒီယဟန်တို့ရဲ့သူတော်ကောင်းတရားကျင့်တဲ့ပုဂ္ဂိုလ်နတ်ပြည်ရောက်တယ်ဆိုတဲ့ဇာကန်းကမှန်ခဲ့မယ်ဆိုရင
ဒီကနေ့တည်းသူမိတ်ဆွေတွေကိုသူသွားပြီးတော့ပြောတာပါမှန်ပါဗျာ။ဗန်းစီပေါ်တော့ကာယသဗေဒဗရမရဏသူကရင်သက်ကလောကဥပပိစီယာထအကေ၍မြအချင်းတို့ဒီသင်ငယ်ချင်းတို့ဒီမိတ်ဆွေတို့ဒီဆွေမျိုးတို့ဒီဟောဒီလက်ရှိခန္ဓာစွန့ပြီးတော့ကွယ်လွန်သွားကြလို့မြကွယ်လွန်သွားကြရလို့မြ ဘုကနေသက်ကံလကဥပပိစေယာထနတ်ပြီးကိုတကယ်လို့ရောက်ကြမယ်ဆိုရင်အရှင်တို့သိပြီတကယ်လို့သာနတ်ပြီးရောက်သွားကြမယ်ဆိုရင်တော့ပြန်လာကြပြီးတော့မင်းငါအေဝံဤသို့အာရောစီထလာပြီးတော့ပြောလှည့်ကြဇမ္မာအရှင်တို့သိပြီတကယ်လို့မြတ်နတ်ပြီးရောက်သွားရင်နတ်ပြီးကနေကြုတ်လာပြီးတော့ပြောလှည့်ဇမ္မာတဲ့ ပါရသိမင်းကြီးကမန်းနေပြန်တယ်ဒါကသူတော်ကောင်းတွေကိုမာတာနော်ဘာမျိုးရမလဲအာတိပရောလောကောနောက်လောကရှိတယ်အာတိသန္တဩဘပါတိကဥပပသတ္တဝါဆိုတဲ့နတ်တွေမြန်မာတွေရှိတယ်အာတိသုခတဒုက္ခတဏကာမနာပလံဝိပါကကုသိုလ်အကုသိုလ်နဲ့တကွကုသိုလ်အကုသိုလ်ရဲ့အကျိုးပဲဆိုတာရှိတယ်လို့အာရောစေယတ တတော်ထုံးနတ်ပြီကအာကံတော်ပြန်လာကြပြီးတော့အာရောစေယတလာပြောလှည့်ကြသမ္မာ။အိုးနောက်ဘဝရှိတယ်နတ်ရှိတယ်မြန်မာရှိတယ်ဆိုတာနတ်ပြီတကယ်ရောက်လို့နတ်တွေတကယ်တွေ့ရရင်အချင်းတို့ကိုယ်တိုင်နတ်များဖြစ်နေရင်တော့ကျုပ်လာပြောလှည့်ကြသမ္မာ။မှန်ပါဗျာ။ပါရသီမင်းကသူ့တန်ငယ်ချင်းတွေကိုသူသွားပြီးတော့မှားနေတာ။မှန်ပါဗျာ။ဘဝတောကပ္ပနာမိတ္တယိကပိစယိက ယံဘဝတေဟိဒိဋ္ဌံယတသမတိတံဧဝမေတံဘဝိတတိဘဝတောကောပ္ပနာရှင်တို့ဒီကမိငါရဲ့တတ္တာယိကယုံကြည်ဒိဋ္ဌိပုဂ္ဂိုလ်များပါပဲပိစယိကအာကုလောက်တဲ့ပုဂ္ဂိုလ်များပါပဲရှင်တို့ဒီငါရဲ့ယုံကြည်လောက်တဲ့အာကုလောက်တဲ့ပုဂ္ဂိုလ်တွေပါယံဘဝတေဟိဒိဋ္ဌံယတသမတိတံဧဝမေတံဘဝိတတိယံဘဝတိဒိဋ္ဌံယင်းနတ်ပြီရှိတယ်ဆိုတဲ့အကြောင်းကအချင်းတို့တကယ်လို့တွေ့ခဲ့မယ်ဆိုရင် ယထာသမန္တိတံငါကိုယ်တိုင်တွေ့ရသလိုပါပဲအချင်းတို့နတ်ပြည်ကိုတကယ်လို့တွေ့မယ်ဆိုရင်ငါကိုယ်တိုင်တွေ့ရသလိုပါပဲယုံကြည်လောက်တဲ့ပုဂ္ဂိုလ်တွေကပြောတာဆိုတော့ကိုယ်တိုင်တွေ့ရတာနဲ့အတူတူပဲပေါ့မှန်ပါဗျာဧဝမေတံဘဝိတ္တိအဲ့ဒီလိုအချင်းတို့လာပြောမယ်ဆိုရင်ဣဒံအဲ့ဒီနတ်ပြည်ရှိတယ်ဆိုတဲ့စကားဒီဘဝိတ္တိတကယ်မှန်တာဖြစ်ပေလိမ့်မယ် ဣတိဤသောအဟံတပိတော်သည်တေထိုတပိတော်ရဲ့သောတာကောင်းတရားကျင့်သုံးတဲ့အိယံညောင်သောလဲလျောင်းနေရတဲ့ပုဂ္ဂိုလ်တွေကိုအာရောစီမိပွားပြီးတော့ပြောကြခဲ့ပါတော့သည်ဘုရားဝတ်သေးမိမှာလိုက်ပါတော့သည်ဘုရားဝဒါမိဆိုလိုက်ပါတော့သည်ဘုရားအိယံညောင်သောလဲသိလူလူဖြစ်နေတဲ့မိတ်ဆွေတွေကိုတပိတော်သွားပြီးတော့ဒီစကားမှားလိုက်ပါတယ်ဘုရား ဒီပိတ္တပုဂ္ဂိုလ်တို့ကလည်းပဲမေချံတပိတ္တရဲ့ဝါစနာစကားကိုပฏิသုတ်သွားဝန်ခံပြီးတော့ဧဝံကောင်းပြီဣတိတို့ပฏิသုတ်သွားဝန်ခံပြီးတော့ကာလံကရုံဒီအဲ့ဒီပုဂ္ဂိုလ်တွေကြွယ်လွန်သွားကြပါတော့သည်ဘုရားကောင်းပြီပါရသိမင်းကြီးတို့နတ်ပြည်ရောက်ရင်သင်လာပြောမယ်ဆိုပြီးတော့သူတို့တို့ဒီသေးသွားကြတယ်ဘုရားဘောကသမအိုရှင်ကသဗ္ဗအထခေါ်သို့တော်လည်းပဲဒီတို့နတ်ပြည်ကိုသွားကြတယ်ဆိုတ
ဒီလူတွေသိသွားနတ်ပြည်တကယ်ရောက်တယ်ဆိုရင်ပြန်လာပြီးတော့ပြောဖို့ကောင်းတယ်တဲ့
ตัวเราก็เนี่ยเจ็ดต้องเลยเนี่ยนั่นเป็นยอดเดียวส่วนตัวเราก็เนี่ยเจ็ดต้องมูอันสีอ่อนลาเบียวบูดอ่ะกองตาคุณรู้เอรีนั่นเป็นยอดเดียวไปสุดเลยตัวเราก็เนี่ยเดียวมาเดียวจะบูพยาบอกกระตับว่าโอเชงกระตับว่าเดตมาทุ่งเลยเว้ยเอท่าอีวาดันเนี่ยมีดีดอยอีวันอีดูดอยอยู่สัตย์หอดีสีนิวาดีเดียบยาได้จังดีวาระ นาดีรอยสีนิวาดีเดมาส่งในนิวาพยานาดีบรรลุก่อนนั่งโลกามชีบาบุนาดีตันดาอุปบาติกาอุปบาตันดาวังเงยรีนาดีพิมารีสุรามชีบาบุนาดีตุกราตุกดานะกามานะพลังวิบากาคุดูอากุดูนาดูคุดูอากุดูเยกังจูสุจูสุรามชีบาบุพยาเอเชียพยากาตาบะดับีรอยพิอันลูเรอจังอารอดาบะเว เดี๋ยวยังขอบกัตตาบะบริยายโยนับว่าไม่ใช่กุศลอาจจะอย่างส่วนเดียวดีเจ้าไม่เปียบอะไรพะยะนาดีเยาว์เด็กปกุฎีดีดอกุลามัดโยรากุทาวเชมเชนนาดีโซดาเลชีเมมหอบบาบุพยาลุบายาดีราเซนโยบายาดีมินจีดีอาตมันดังกุมารากัตตาบันเชงกุมารากัตตาบะมาเดตุมยากุเอตนาวันอิจักากุ อาวสากาวสามาเดลยาวเดงไล่บาเบดีสระอุบมาดงการ์ฮัลล่ะไงเย่ตัวเด็กลูกาตู้ลามาเบียวลูกไงเย่ไม่ชิบูเด็กเยอะคู่เด็กค่ะนับีตัวเด็กตัวเราเก่งดีกันเลยเว้ย ดูนบีเจ้านี่เลยสุริยเจ้าตู้เด็กข้ามาลามาเบียวบุตรกันนี่เด็กนี่เด็กตู้ตัวลูกยิ่งมาราเว่พยายามเดจ้าสาวเดียนาเดียนาเจ้าอุโบสถ์ฟังเองก็เจ้าสิบสิริบาลูดานะก้ามุบิวเอริปกุริกุตีกันนี่เด็กนี่เด็กตู้ตัวลูกยิ่งมาราเมนูนบีเจ้าเองก็ลาลาเบียวสันมาลูมาราบาดูมาเลยลามาเบียวบุ เอ็ดอาจารย์นั่นดีไม่ใช่บาบูบรอเชิงกูมาละกัตตาบาลเนี่ยไปยันดีมินดูยเอชีเดนสังสิบวยหามยักษ์กูบอกอยู่ไม่ได้อุบามาจะคู่ยาบุอาขันยาวละเอ๊ะอุบามาจะคู่ยาอย่างนะเชิงกูมาละกัตตาบาลมาดีกาเส้นสัตว์ฮารีมินจิโกเลดดูยจ้าเลยอุบามาลีจะคู่ดอกโยอุมาเนี่ย เดนาฮิราเซญะอุบามาติกะริธามิอุบามายังมิเดกิสิอัจฉันสานันติปันติดาราเซญะปายะติเมนดีนาฮิโดโดเปปามุกาเตเวนเอตเวเดนับบิชิเรโซรากุมะยงมุโสโดเวนเอตเวอุบามาอุบามาตะคุโกกะริธามิงาสังวิยะอุเม บันดีดานยังสิเดอเมียวตาอเมียวตาไม่ดูดีอุบามายาอุบามาพิอาดังโซโลเดอเนติเวโกจานันติจาวาเรตการอปายาติเมนเป็นงงาอุบามาเดคุสังบยาเมนยังสิเดอเมียวกังตาเมียวกังมีมันนามยาอุบามาสังบยาอินโซโลเดอเนติเวโกติสินาเลตวาเรเช่นเบียดิลุโซยอุบามาสังโนมุบาดีดอนาทอมาเม แต่การสืบทูเวก้าเนี่ยล้างอะไรเนี่ยอาจจะเนี่ยมันหกหนออีกชั้นหนึ่งเชิงกูมาลังกาตาบะไม่ดีจีกันเลยเดียร์ตาพี่ช่องบ้องพิษพิษไปยังที่มินิกันเลยเว้ยไม่ใช่ดีดีโซวิเมเลยเว้ยแต่การพิโอเรอขาดจ้าตัวก็ตัวรุ่นชี้จริงงานชี้ตัวอายุสั้นกูเลยเว้ยพิษพิษตาตาดูดีเต็มพิษแล้วไปเต็มพิษเลยขาดเนี่ยปูบีดอกพิษตา เยกูดีมาเดือนสิบปีเดือนสิบอุปมาเมียหาเล่นเด็กใบงูยาวเลยอุปมาสาวโนมูบาพยานสุโรเชิงกูมาเรื่องกัตตาบะสาวโนมูดีอุปบาปายาดีราเซียบายาดีเมนราเซียบายาดีเมมายังอาดีอุสามานาโซลัดดามอดังวาสนาโทษกันก็จงเดมิเก่งเมียบีเบลูเมียมาเทมบาบีตันี ที่จะกลับเรื่อยๆเจ้าแต่การรับยาดีเมื่อเบี้ยวเมื่อจะกลับเป็นเบลูเมียเทนไลท์ดองอาคุโซเมื่อจะกลับเมื่อเบลูเทนนองเส้นทางอาเอริลุสุรหกัสไซบีรอนัทเอาเนี่ยบาเมียเบี้ยวมาเลยก่อน
เตยันตะวิราเซญญากุฏฐเตยันตะวิราเซญญาปุริโตกุฏฐกุปิตะปิตะกันนิมุกขออัตตะราเซญญาปายาติเมเตยตะวิงาปะเมอุปมาสุรีกาปุริโตเตยเมนฉิญยอกจันตะยอกติกุฏฐกุปอกุฏฐกุปิจินจีด้วยเนมามะติตะกันอุกของเนตะกันนิมุกขอเนญโยยนิริตะสิอัตตะเกวิมะภิกขะเมโซยิน ဒဂါရောပါယတိမေသင်နန်းတော်တွေကမင်းချင်းယောက်ျားတယောက်မစဉ်အပြည့်ထက်တာနဲ့တွင်ထဲမှာအုတ်ခေါင်းနဲ့တကွာကြပြီးတော့နင်းမြုပ်နေတယ်လို့ဆိုရင်သင်ပဲလို့လုံမလဲဒဂါရောပါယတိမင်းကိုရှင်ကုမာနဲ့ကသဘာရဲ့မိန်းကိုစဉ်းစားပါဘုရားသင်ရဲ့မင်းချင်းယောက်ျားတယောက်ကမစဉ်နင်းကြီးတဲ့ကိုခေါင်းမြုပ်ပြီးအတိကြနေမယ်ဆိုရင်သင်ပဲလို့ညလုံမတုံးဒဂါရောမင်းကြီး ဒီအခါကျတော့ပါယသိမိကြီးကဘောကသဘာဩအရှင်ကသဘာအဟံတပိတော်သည်ပုရိသေယောက်ျားတို့ကိုအာနာပေးမိစေခိုင်းရပါတော့သည်ဖရာတပိတော်မင်းချင်းယောက်ျားတို့ကိုစေခိုင်းရမယ်ဖဲ့နဲ့စေခိုင်းမတော့တံပုရိသတို့မစဉ်တွင်တဲ့ကြက်ရောက်နေတဲ့ပုဂ္ဂိုလ်ကိုဒီကံဒီကံလင်းလင်းမြန်မြန်ဥဒရဒဆေကြကုန်သော မစဉ်တွင်နဲ့ကြနေတဲ့ပုဂ္ဂိုလ်ခမြန်မြန်ဆေရမယ်လို့အာနာပေးမိစေခိုင်းရပါတော့သည်ဖရာတတော်ပုရိသေအာနာအထတော်ပုရိသေအာနာပေးရာရိယာဇညပါယသိမထဒုက္ကေသူပြည့်ကဲ့မယ်ဆိုရင်တုံသိသည်တံပုရိသတို့မစဉ်တွင်နဲ့မှာခေါင်းယောက်ကြနေတဲ့ပုဂ္ဂိုလ်ကိုအင်ဥဒရထဥဒရထဆေကြလို့ဆေကြလို့တုံသိသည်ပုရိသေမင်းချင်းယောက်ျားအပေါင်းတို့ကိုအာနာပေးရာရိစေခိုင်းခဲ့ပေးရာဤ ဒီလိုဆိုတကတော့မင်းကြီးတွင်းနဲ့ကြနေတဲ့ပုဂ္ဂိုလ်တကတော့မင်းကြီးကစေခိုင်းရတယ်တွင်းနဲ့ကခမြန်နဲ့ဆယ်ကြလို့မင်းကြီးဟာစေခိုင်းရတယ်ဟုတ်ကဲ့လားတကတော့မင်းကြီးဆိုတော့ပရိသဘလို့ဖြစ်မလဲဟုတ်ပါတယ်ဗျာတွင်းနဲ့ကြနေတဲ့လူကိုဘယ်လိုလုပ်ဆရာပါဗျာဒီကံဒီကံဥဒရထာတိခမြန်နဲ့ဆယ်ကြပါလို့မင်းကြီးကစေခိုင်းရမယ် เอตวินเนี่ยก็ไอ้ปุคคโกก็เสร็จปี้ยินดกรมิ้งนี่ไม่มณีတော့งาต้องชอบไปပြောแม่มิ้งนี่ก็หุ่ยหุ่ยเตลุตาวงคันปายาติมิ้นเตยก็ရှင်กุมารกัตตะวะก็อสิสินชะပြီးတော့ဟောဒီမှာပြောလိုက်အတ္တတောပုရိသေအာနာပိယာတိရာဇညပါယာတိမြတ်တုကတော်တွင်နေကဆယ်ထုတ်ပြီးတော့ကာလမှာတွင်သိသည်ပုရိသေယောက်ျားတို့ကိုအာနာပိယာတိစေခိုင်းရာဤ ဒဂါရမင်းကြီးဒီလိုလဲစေခိုင်းအောင်မယ်မဟုတ်ပါလားဘယ်လိုတော့ဖရာရာဇိညာပါယတိမေတွင်သင်သည်အေဝိသောအာနာပိတိအာနာပေယံသည်စေခိုင်းခဲ့ပေရာဤဘောအိုရှင်တို့တံပရိသန်တို့တွင်နေကဆေထားတဲ့ယောက်ျားဤတသပုရိသန်တို့တွင်နေကဆေထုတ်ထားတဲ့မစင်တွင်ကဆေထုတ်ထားသောယောက်ျားဤကာယကိုမှကာယကိုမှဘူတံကျင်ကြီးတွေကိုဝေလူပိတိကာယဝချမ်းစိတ်ဖြင့် သူနေမိစိတံကောင်းစွာချစ်ချပွားချပြီးကတော်ဝပြီးသူနေမိစတ္တကောင်းစွာချစ်ချပွားချပေါ်ချတတ်ကြကုန်လို့ဣတိဤသို့အာနာပိယတိစေခိုင်းခဲ့ရာဤမစင်တွင်ကဆက်ထားတဲ့လူကိုဒကာတော်မင်းကြီးဟာသာစဉ်ပြီးတော့ခိုင်းနေအောင်မင်းချင်းယောက်ျားတို့ဝေလူပိတိကာယဝချမ်းစိတ်ဖြင့်တတ်တာပရိသတ်ကာယအဲ့ဒီတွင်ကယောက်ျားရဲ့ကိုမှ ကိုယ်တန်ကျင်ကြီးတို့ကိုသူ့နေမိစိတ္တနေမိစတ္တဟိုရှင်းရှင်းလေးပြောလိုက်ရင်အဲ့ဒီပေးကြံနေတာတွေဝချမ်းများနဲ့ချစ်ချလိုက်ဆမ်းပါလို့မင်းကြီးခိုင်းရမယ်မို့လားရှင်မင်းကြီးအယူမမဆုံးသေးတာဘောကတ္တပါ เอวัมโภกัตตปะมัลลภะระวิโรติโลคั้นยะเมพะยามิญญีติโลคั้นแก่เมสอยติปุริตาปิโตยอกจาโตกะละตัมปริตันโตตวนะกะเสดุฏฏะตะยอกจาโกวาตัตตะปุริตันตะโตตวนะกะเสดุฏฏะตะยอกจาอิกายาโกมะโกตันจินญีโกเวลุเปติกายาวะชั้นสิญญีตุนิมิสิตังกังสวาปุตติตะติฉิตติโกเนตุนิมิสิยังกังสวาฉิจะขวาจะปุตตะจะวิกงยาอิ ဒဂါရမင်းကြီးကိုမပေးနေတဲ့ကျင်ကြီးတွေကိုအချမ်းချမ်းနဲ့ချစ်ပြီးချင်းဒဂါရမင်းကြီးနောက်ဆက်ပြီးတော့ဒီလိုအမိတ်ပေးလေအောင်မယ်မဟုတ်လားရှင်ကုမာရကသပ္ပဆူဘုံဟာအမှုတွေ
Hari ma shi mi ga shi ga zaga nan jang bido bido. Ma biyo da de hu de nao ga ni shi mi ye nao ga shao laya la miu shi. Mini di lo khen li ome ma ho la. Velu rong paya. Adada muri de anabe ya ni di na ibo. Di na ibo da da buri da da kayam. Bandu madi kaya de ga dong to badi dan oba di ta di. Bahojino dinai ngadai do mali tata puri tata do masirenga setuk tata yaujai kayang gogo kayang gogo pandu mati kaya nye nyola zoto mye nye pien taupati dan kauswa lenjan digo obadi ta lenjan ya gonglo itiro anabeya di apinu sikhen ya di mahokbala Wajamana je chata bide eri bogo ye gana guru golongo. Alon nunya pio bionne, minyene, thongda lao lenjan ya me lo, minyiha se kaili me. Si thongbo li digne ki soyino de sabya ri nepo, bari ne sabya anyumyu nepo, wala. Ana de sin jong. Kaumya de bohiro, tanshinya tanshinya, siri sabya amyumyu ri ne dari ha tanshinya, dikne ki mire bisi amyumyu ne dinito lomba. Shikaro, harima, pandu madikaya dikado, tupadi dan obadita, nunyane, nyinyane, dikhanagogo, tonda lelo, minji amin beya bele me. Manla bare vya, debiro, dite amin bema. Many a may be and Lucian mention Yaujaruga living. To Massin Lu be the Dwenega Twella at Bogo. Many a may baby a dying. Minyane Kanago thonged that lame baby. Minyane thonged that lame be Lucian. The God of Many Nauta era, Bahamay be O Mato. Minyane thonged that lame daddy Eddie Kanago, Ji Lau Chalai, Ji Negunaga, Massin it up. Allah, Bojiro, Bahwa. Goma Bijani, the Anyji, another Diha, Ninian, the Doda Lena, Ninian, so Anyalu, so you know who, Desabya, who, Baru, Poli. Dari me, Eddie Desabya, Kosti da Bare, Nijipo. Janya Dana, you so let a party, Begoma. You know, Duga Zaga, Disha Bare, Pandu, Madikaya, Nunyan, Pio, Yang, Adago, Sha jen, ti jen, kai jen, mashire, nunya, pyo pyo ne, nye nye ne, dilu leya ma. Ananda gule tan shen zire, anyeji gule tan shen zire, kosi dale nyaji bare po. Elu nye nye ne, tongda lembido, yi lao cha. Degara bayan di me, dilu saunye biye, minji ha, nao ta amin te ku bibi le ome. Bende amin bima dong suro. Dinai bodata buritata kayam. Dinai bodhata buritata kayam Dilina abhin zidhava Bhava chendo dinai ngataito maitata buritata kayam Do yau jaya khana gogo Dilina sivin abhin zidhava lenywe Ame sile yao Masin luye Panshin ao lo yame Asli isengo pahadi lo dana jota Dilina abhinzidwa sifin lingyan yue. Dilina abhinzidwa sifin lingyan bido ma dukhu meena sou neena. Dukhu meena nunyan la zwa ba sou neena ye chure sabya mou jen. Shiro ngaro ye chura go. Digane ke lo sabya akheri varega shibo mubara ye chuk katve mou shibora na dilo dung. Alon nunya ne, ayam dulu kau ne, minye, minu nu deh ma, amui le pare, kene kanye ji gule tan sen si le, anganda, akada, asada boleh, kosi dah elu jadi le pare, erari su bido nunya ne, niji ne, biutara ada amau ni de, era yicho kete maulu sure, karena gua erane botai bido yicho jaya. Tegara bayang di minyak, di lumin bibili ume. Di lina abin zidwa, sini leh. Biro, buku mina, sung mina abin zidwa. Nunyan to yichu katemongne, ne biro.
Ubadodang karotha kongzwa ye chu mugu piu lai cha lo Nini di ewan wade ya di jilu piu ya di mahu lo Sine le ya me Ye chu kata mongne po ya me Biro ma jilawa Ho hori ma si da cha Sabya kosri daka da cha shiru ngaro da yobi tam shiru Dengan ke sabya cedo ho sabya rema si ga lulu babi da pshir No? Sabe jero vasi neche. Amazing. Hala. Pueno ziru baru badi. Giro si bare suraro di jare. Kosri ne si ha badana shit. No? Di malame pandu madiga. Nunya ne minye eride kosri da pa. Eda yobi na kimide yobi sabi niga mashido. Si ne le. Giro magunaga minye ne po. Edi nao yi lao cha. ถ้าสัตว์อย่างนี้ตบว่าครับครับแต่การมีนี่ดีโลไม่ไปเลยมาไม่เข้าป่าละมันบาเรพะยาดีรอดีเต้ไม่มีมาแต่การมีนี่ดีเต้ไม่ไปเลยเมชินยอกจาโตก็เลยดีอเมอู้ทุเยปันเซมิรอโทปกโกเยตันชินเยโกส่งเยจะมาบาเวเอดิโลเตซีเยคนน่ะมีเนี่ยเยเล่นญันพี่รอเยชูจินกฤษะบีบีสู้เย ဒေဂရမင်းကြီးထဆင်းပြီးတော့ဒီလိုအမိတ်ပေးအောင်မဟုတ်လားရှင်ကုမဟာကတ္တပါဆုံးနေပေါ့အထတော်ပူရိသေးအာနာပေးရသည်ရာဇိညာပါယသိမြထထုံနောက်မှာတုံနေနေပူရိသေးယောက်ျားတို့ကိုအာနာပေးရသည်အဘိနုစေခိုင်းရသည်ဒီမဟုတ်လောဘယ်လိုများစေခိုင်းမှာတော့ဆိုတော့ဒေနာဤဘောတံပူရိနာ ဒေနာဤဘောတ္တပုရိသံသာကေသမသုံးကပိထတိဘောအရှင်တို့ဒေနာဤငါတေတို့မာဤတ္တပုရိသံသာထောရောက်ကြရကေသမသုံးသံမေနဲ့မုတ်စိတ်ဒီကိုလည်းကပိတရိပ်ပဲရှင်းလင်းလိုက်ကြကုန်လောသုဘကိုရဆံမေနဲ့အကုန်လုံးရေးလဲမုတ်စိတ်ကျင်းစွဲတွေကိုရိပ်ပဲရှင်းလင်းလိုက်ကြဆံနဲ့မုတ်စိတ်ကျင်းစွဲတွေကိုရိပ်ပဲရှင်းလင်းရမယ်လို့လည်းမင်းကြီးအမိတ်ပေးရသည်မဟုတ်လော เอวังโพกัตตะวะตะบี้ดอดิโลอมิ่งเปียบาเรเมยาก้าวมิดะการอปายาติมิญิงาสัมมุสิจินซวยชีเปยะเมโลอมิ่งเปิไลติเนตะเปยเนตะเตตะดุติปฏิตุตวาตัตตะปุริตัตตะเกตามะทุกขะเปยยนติตุมิญิงาจาตุติตาตุติก้าวหละบาดีเวปฏิตุตตะหงันมิดอมาตัตตะปุริตัตตะโตยอกจะยะเกตามะทุสัมเมเนมุสิเตโก ပကပေယုံရိပ်ပဲရှင်းလင်းကြပြီကုန်ရာဤမင်းကြီးအမိန့်ပေးပြီအဲ့မင်းချင်းရောက်ကြတော့ကတို့ပုဂ္ဂိုလ်ရဆာမင်းဒီမုတ်စိတ်ကျင်းစွဲဒီကိုရိပ်ပဲကြကုန်ရာဤရှင်းလင်းကြကုန်ရာဤတကယ်တော့မင်းကြီးမုတ်စိတ်ကျင်းစွဲကိုရိပ်ပဲရှင်းလင်းလို့ပြီးပြီကိုယ်ကိုယ်လည်းတန့်ရှင်းအောင်အနတ်ကင်းအောင်ရေချိုးလို့ပြီးပြီအဲ့ဒီနောက်မှာတကယ်တော့မင်းကြီးဒီလိုအမိန့်ပေးရသေးပြီမဟုတ်ပါလောထပ်
တိမင်းကြီးယောက်ျားတော်ကိုအေဝံဤသောအာနာပိယတိစေခိုင်းရာတိဒီမောပါလမင်းကြီးဒီလိုခိုင်းလိမ့်မယ်ဘယ်လိုခိုင်းမတော်ဆိုတော့ဒေနဤဘောတသပုရိသသမဟကိဇမာလံမဟကိဇဝိလိပနံမဟကနိဇဝဒာနိဥပါဟရထာတိဘောဝချင်းတို့ဒီနိုင်ငါတိုက်တော်မ ayi တသပုရိသသတို့မစင်းမင်းကဆက်ပြီးတော့ပန့်ရှင်အောင်ရေမိုးချုပ်ပြီးတော့သုတ်မင်းထားတဲ့တို့ယောက်ျားအတွက်မဟကိဇမာလံတံဖို့ကြီးတဲ့ပန်းကုန်၎င်းမဟကိဇဝိလိပနတံဖို့ကြီးမတဲ့လိန်ချန်းစရာအမွှေးနှံ့သားကုန်၎င်းမဟကနိဇဝဒနိဇတံဖို့ကြီးတယ်အဝတ်အသစ်ဆက်ဆက်တို့ကောလံဥပဟာရထဆောင်ပြီးတော့ပြေးလိုက်ကြကိုလက်ကိုသုတ်မယ်တန်ရှင်းပြီးတဲ့သူယောက်ျားတန်းစာဆင်ဖို့ရန်တဲ့အဝတ်သစ်အစမ်းသစ်တွေလည်းပဲပြေးလိုက်ကြပါကိုကိုလိမ့်ကြံဖို့ရန်မွှေးမြူနတ်သားတွေလည်းပြေးလိုက်ကြပါခေါင်းမဆင်ဖို့ရန်ပန်းတို့ကိုလည်းပြေးလိုက်ကြပါခန္ဓာကိုယ်အပြည့်ပြည့်ပြုဖို့တဲ့အလှပတန်းစာဆင်းဖို့အဝတ်တွေမွှမြွတ်နဲ့လာတယ်ပြေးလိုက်ကြပါလို့မင်းကြီးဒီဒီလိုဆက်ပြီးတော့အမိန်ပေးရသည်မဟုတ်ပါလားဧဝံဘောကတဗာပါယတိကဝန်ခံနေဧဝံဘောကတဗာတပည့်တော်ဒီတိုင်းပြေးအမိန်ပေးရအောင်ပါခရကောင်းပြီတခါတော့မင်းကြီးဒီလိုအမိန်ပေးလိုက်လို့ရှိရင်မင်းကြီးရဲ့မင်းချင်းယောက်ျားတို့ကလည်း
ပါဒုတိကောင်းပြီဟူရပြိတုကောင်ခံပြီးတော့မှတန်တာပရိသတ်တတ်တို့ယောက်ျားအဲ့မဲခင်းစမာလံတန်ဘူကြီးတဲ့ပန်းလေးတွေလည်းကောင်းမှာပန်ထားတယ်မဲခင်းစဝိလေးမနာခန္ဓာကိုယ်မှာလည်းပဲအပြည့်ပြည့်အောင်ဆိုပြီးတော့လိန်ကြံထားတယ်တန်ဘူကြီးတဲ့ပန်းကောင်းပန်ထားတယ်ဆိုတော့ရန်ကုန်တော့ဒီကနေ့ခေတ်တန်ဘူကြီးဆုံးကဘာပန်းဟမ်တက်ခွာပါတက်ခွာပါဘယ်စင်းမှ ชั่วแล้วบาแล้วหูเป็งกูบาสุแล้วสไปเดอร์สุแล้วอ่ะติดขวัดเอล่ะเอ้ตําโพตรจี้เนาะมาเฮงซาวิลิปันตําโพจี้เดเล้งเสียก็บาแล้วเอ้อบาไม่กะสิ้นซาจะบ่ล่ะมาเฮงซามาลาตําโพจี้เดปังมาเฮงซาวิลิปันตําโพจี้เดเล้งจันเสีย มเหกานิสาวัฏฐานิตัมโพจีเดอวัฏฐ์ฤตัมโพอจีสงอวัฏฐ์แท้กาละดิกะนี้เกบาผิดแม่ไม่ติปายะติมินีกะกูเนกะมะสินด้วยเนกะเสยท้าเดปู่กูตั้นชิงอ๋อตုတ်ตินท้าเดปู่กูกูสินเมียนไปโบเดมิ้นชินโตดิโลอเม่งไปยะแม่มะห่อล่ะมันละบาเดพะยาตะบี้รอดิโลเวอเม่งไปมาล่ะ มิ้นนี่อเม่งไปเลยเนี่ยมิ้นชินโตก็ซินพี่ๆจิไล่ซะมะซินด้วยเนกะบลောက်ล่ะข้องแลปั้นนี่ตัมโพจีเนี่ยปั้นเลดิปั้นเนาะตึกขวปั้นโซล่ะบาสไปด้าโซล่ะไม่ป่าวตะโกลงแลบาไม่กะโซแลเล้งถ่าไอ้ถ่าหรอล่ะอโพตันเนี่ยอวดดิแลตะโกลงซินพี่တော့ตึกติ่นเต็นนี่ดิหรอล่ะครับๆไปกูเจ็บตะยีชื่อนี่ดาเนี่ยตองมาดีหลูโกชี้เหมี่ยวอุ้มแม่อ้าไม่อยากได้กู ဘုရားပရိသတ်စဉ်းစားကြည့်နော်ဒီလူဟာတပြည့်တပြည့်နဲ့ဟိုမစင်နှွင်းကတက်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 ပြီးတော့လာခဲ့တာဘယ်ရောက်လာမှန်းကြည့်လိုက်ဟောဒီမှာတဆင့်ပြေးလေအောင်မယ်ဒေနိုင်းရာဇင်ညာရာဇင်ညာပန်းရသည်မင်းတွင်တင်နေတေပုရိသေထောရောက်ချမ်းတို့ကိုအေးဝန်အီတို့အာနာပေးရသည်စေခိုင်းရသည်ဒီမဟုတ်ပါလားမင်းကြီးသင်္မီမင်းချင်းယောက်ျားတို့ကိုဒီလိုအမိန့်ပေးရသည်ဒီမဟုတ်ပါလား เบลอไม่ไปอุ้มมาแลเตนัยบอตัมปุริตังเตนัยบอตัมปุริตังปาตะตังอารอปิตวะเปสกามะกุณานิอุปถาปิถาติบอโอชินโนเตนัยโตโตภิปัมมกวะเตนัยงาไตโตมาอิตัมปุริตังโตยัญญะโกปาตะตังปัตตะเทโตอารอปิตวะติอารอปิตวะอารอปิถะติญจะกงโลเมญีกะอะเม่งไปพอ အချင်းတို့အဲ့ဒီပစင်းလေးကဆက်တန်ရှင်းအောင်ရေမို့ချုပ်တကောလုံးအဖို့တန်တာတွေဆင်မြန်းလို့ယရဏအစုပုံတွေတကောလုံးသိနေတဲ့ထိုပုဂ္ဂိုလ်ကိုပါတာတံအာရောပိဋ္ဌဘောကနစိရှိတဲ့ပြတ်တာပေါ်တင်လိုက်ကြဟိပါတာတံအာရောပိဋ္ဌဘောကနစိရှိတဲ့ပြတ်တာထက်မှတင်ပြီးတော့မာတ္တနာပရိသန္တာထိုယောက်ျားအတွက် เบซะกามะกุณานิกามะกงงาบาทุกข์อุปาทาปิฏฐะอนิมาติถาไล่จากายมะสินนวยเนกะหลุโตเปิฏฐะเบยอกบ่ละอ้าออเสียเลยปายะติมีนีชี้เหมี่ยวถาบ่ครับบอกกนะสิทธิ์ติเป็ดตัดแท้ตินตะโกลงแล้วเป็ดม้วยจั่นหลุสินญ้านถาไล่ถาอละซงอปะซงอวัตตันสาอโพตันสาอวัตตันสาดิสินพี่ดอ เยรณาอสุอปုံตรงเนี่ยสีเฉ่เนี่ยปฏิตัตเนี่ยตะลอนบ่ตินทับพี่တော့เปสกามะกุณานิอุปถาปิถะไอ้หลูอนามากามกงงาบะหาไว้นี่บียุบายุงอั่วเลยเป็นมินทมีอหละลีดิตุอนาไว้ตัฏฐายุงอั่วเลยเป็นนั้นนวยกะอสุรโรดิตุอนาไว้ถากันดายุงอั่วเลยเป็นนั้นดอเดกะม้วยမျိုးสงหาตุเยอะคันเนี่ยมาอะพี่ยะตายุงอั่วเลยเป็น သာဘောတော့ဘောရေရှင်မင်းပြောတော့အုတ်ကြီးကိုသူ့တယ်ပေးတာဟောတာပါရောအတွက်လည်းပဲရှင်မင်းသုံးတယ်အဝတ်အစားနဲ့ဖဲမွေးရဂရိပါပေါ်သောသူ့တယ်အကုန်ခင်းပေးတာလေအာယုံငါးပါးကာမဂုဏ်တရားစုံပြီနော်မှန်ပါဗျာကဲမစင်တွင်းတဲ့ကလူပါဘုံခုနှစ်ဆင့်ထက်ပါတကောလုံးတန်းစာအလှဆုံးဆင်ပြီးတော့ကာမဂုဏ်၅ပါးကိုမြင်မြင်ကြီးခံစားပြီးတကါတော့မင်းကြီးတကါတော့မင်းကြီးစဉ်းစားရာဇေညာပါယသိမင်းကြီး မယာငါတိဥစ္စမာနံဆိုလက်တံသောတံဝဇနံဒုသကားကိုတွင်မင်းကြီးသည်ကိမင်းညသည်ဘယ်လိုမြတ်မှတ်ထင်ပါပြီတဏီတကားတော့ပါရသိမဲ့
Yaku nga sola danza ka ko te minji di belu miya ten lai do sen na za ma. Paya di minji nga biome za ka ko sen le na thang no. Sen ku ma da ka ta ba ka. Ka yu da zai na thang zi jen lo. Paya di minji ka zai bido nga ba miya mi belu le. Ma sen le ne ka lu do piya ta bo ten ka ma kong ni ne ta vi. Nga ba miya mi o ma le. Paya di minji sen za. Eri mesinnya kan saya tahu dia lugu, biasa aje, yau dia aje. Belu seasonnya, belu luya me, sudah aku lah. Si kumana kata bahasa, si kah lanjau bihita. Ada mini kah hubare, di deh mana tu, wangkang biru, like. Abi no dana puri dana, tu nada tu wili dana tu kabi daki dana tu da amuga malah bernama odana odawa dana. Dada main guta kube tu ni mauzi do kamada adadi lo. Sengku mara kata pak mera mure. Rajanya baya di me. Tu nada na kauza ye choge bido. Tu wile da na kauza de golo muimyo na madove len chege bido. Tu nada da tu wile abino tu nada da tu wile da da tu kapita kita mato da samose jinsevra da da yaya yikba shilenge dito. Amukha malabaranata dagoloma yeranare danzare tini on sentake dito. Odanda oda wadanata awojyubo kuma dagolotan shi on semyantake dito. Amukha malabaranata danzare dagolong sentake dito. Odanda oda wadanata tanshin pyusana oko dagolong sentake dito. Upari bata da waragata da mimyan la swata bhokwana se jata te te yau yu ne geto. Pensai kamaku ni kamaku ngabandu ke tamabhi data chanyan yu ne to tamengi bhuta da jizu yu ne to parisariya manata. Tente sampe bido khansan yu ne to data purita datu yau jya adwa. Data min guta kube dhoke toto masen chinji duene ma. Tu ni mo zidu ka ma da nao da da bam jam yu da ngô liyo jen ngô liyo lo lo ngô liyo lo lo san da di ata apinu shiya bhandi da lo. Bhoko na se shi de bya ta te te biro ka ma gong a ba khan sa ni de to ma se nu inga ni biro lum yau la ke te po go di. Da da mi gu da gu be ni mo zidu ka ma da ata to ma se nu ne ma bhyam biro. Ngau layo lo de san da pshin miya pshin ba o malalo. Ayatama kumana kata boshin kumana kata wakati tumyari bayati rajinya bayati kota media ko iman binya ime kongo. Apo sinti lo yenem mimyang domuke babi tari.